나리언고 졸업 좋잖아. 다음에 우리 사감조 또 보면 꼭 보면 뭐라고 놀리냐 미요. 니들 사가워 이야 다네 사가조 보면 비우다 대가가 자이 어떻게 보면 시 도면 주로 가네 라인에 빠주 비우라라죠 대가가 코뛰 따비 미야비 구루 미수자로 네비 따비 헐라 다미들이 ဒီမြန်မာပြည်အတွက်ကိုသူဘယ်လောက်ဒီဒုက္ခခံရလဲဒါတော့ပြောမစွန်းတော့မင်းမင်းကလေးဆိုတာအားငယ်တာပေါ့နော်မိန်းမဆိုတာတော့အခုဆိုရင်ပူဆိုးတာပေါ့အခုလေယောက်ကြားခုနာမှာရှိစေခြင်းတယ်ပေါ့နော်အခုကကယောဂလည်းဖြစ်ရတယ်ကြားတယ်ခုစုလူရက်ကပါလာဘာလို့ပါလာလဲဆိုငက်ပြတ်လာတဲ့အခါကျတော့လောက်ကြမှာပဲသူတို့ကဇားရှိတဲ့လူတွေငကူတွေကဇားရှိတဲ့လူတွေကသူတို့ကဒါပဲချောင်းနေတာတခါတလေဆိုနေကင်းကြောင်တောင်ဆန်းချောင်းလူနေရာမျိုးနော်လူစီကားတဲ့နေရာမှာဘာလို့ဖုံးဆိုရင်လက်ထက်အောင်ဖုံးမြောက်ကလူပြေးလာတခါတခါစိုက်ကင်းနဲ့ဘီနာကပ်တော့ဘာလို့อยู่ကနေကင်းကြောင်တောင်သူအများကြီးရှိတဲ့နေရာမှာအတင့်ရဲလာကြတယ်ဘာလို့ငက်လာကြပြီအဲ့တော့ဂျုံဂျုံကြီးတွေဘာကြီးကငမဆချတဲ့နယ်လို့အထင်တယ်ခုအထင်ရတော့အခုခုနပြောလို့ဟိုဟောခုအင်းကခုမှတာလီတယောက်ရှိတယ်ခုသားလည်းခုမှအခုဆိုရင်ဖိုင်နယ်ပဲရှိတယ်တော့နော်ဘာလို့မှတော့မလုပ်သေးပါဘူးကြောင်းတင်နေတဲ့အချိန်ဆိုတော့ခုသားလည်းပြောပါတယ်ဖြီးပြန်လာတင်တယ်နော်ဖြီးအဲ့ဒါကြီးပဲကြည့်မနေနဲ့ခုမိသားစုလည်းလဲကြည့်ဘာကြောင့်လဲမင်းကခဏခဏပြောလဲပါညာပေါ့နော်ပြန်လာနေတာပေါ့နော်မိသားစုနဲ့ဒီလိုအချိန်မှာအတူတူစီးယုံပြီးတော့နေကျင်တာပေါ့ဒါပေမဲ့တစ်ဖက်ကဒီပရဟိတဆိုတဲ့ဥစ္စာကြီးကဘလို့ကောလဲအများကျွဲ့လို့ရတာဒီခုတယောက်ထဲအတွက်ကိုကြည်နေလို့မရဘူးဒီအများကျွဲ့လို့တဲ့ခါကျတော့ဟိုအတွင်းကြီးတဲ့ဝင်းကြီးတဲ့ဘာဆိုတဲ့ဥစ္စာတော့စူးစူးကတော့ရှိတာပေါ့နော်ဒါပေမဲ့ဒီမှာတော်တော်များများဖြစ်လာကြပြီဆိုတော့အပြင်ကနေအတွင်းကနေအပြင်သူကမထွက်ကြတော့တာလေများတဲ့အခါကျတော့သူအတိဒုက္ခရောက်နေတဲ့လူတွေကငတ်ပြီးသေးဘူးပဲရှိတော့တယ်။ကျမကြီးကချုပ်တဲ့သူမိသားစုတွေမှာ၃ယောက်ရှိတာ၃ယောက်စလုံးကဘာအတုံးမှမလို့ရဘူးသူကထမင်းလာကျွေးမယ်လေ။သူကဘာလုပ်ပြီးမလဲ။အဲ့တော့ကျွန်တော်တို့ကတစ်ဖက်တစ်လမ်းပလာဟိတလုပ်ငန်းလုပ်တဲ့လူတွေကအများကြီးတူတူခက်ခဲနေတဲ့လူတွေကျွန်တော်ကဝင်ရောက်ကူညီဖို့လုပ်ရတော့မယ်လေ။ကုမိသားစုတွေမသိခင်အထီးကိုຢာတက်ပံအတူတူနေလို့ရပါတယ်။ကိတကနာဒီတော့ဒုက္ခရောက်နေတဲ့အချိန်မှာတော့နားလည်အောင်တော့သူတော့ပြောထားတာလေဒါပေမဲ့အခုဒီစကားမပြောဘူးဟုတ်တယ်မဆိုင်သူ့ဖုံးမှကို့ဖုံးမှဘယ်တော့လုပ်ပြလိုက်တာပြီးရောဒီစရာစကားပေါ့တခါတခါကျရင်အင်းအပစ္စည်းတခုလို့မိမရှုပနာလီလို့လေမရှုပနာလီငါ့ကိုလာပို့ပြီးပါလို့ကားနဲ့လာတယ်လန်တီကူလာခဲ့ခုလူယုံပြေတော့လန်တီကူလန်တီမှာစောင့်နေလာခဲ့အေရကားနဲ့သူကူတိုင်းမောင်းလို့လာတယ်ဟောကူမှာစကားလေးပါကြီးပြောလို့ရအောင်တကားဖွင့်ဝုန်းကူတကားကြီးအတင်းပြန်ပြီလို့လောချာမန်ဖွင့်လိုက်တယ်ဒီသူမန်ဖွင့်လို့ယော့ပြီးလာတော့မှမတ်စတက်ပြီးတော့ပြီးတယ်ယော့ပြီးပြီးလာရင်လက်ကူအတင်းပြန်ယူလို့တကားချက်ချင်းပိတ်မောင်းထွက်သွားတယ်ကွာအဲ့လောက်ဒီခံရတယ်ဘာလို့လဲဆိုမသိရင်ကိုဘာရိုးပြီးတော့နူနာဆွဲနေကြာနေခလီတွေနဲ့စကားပြောခွင့်မပေးဘူးအဲခလီနဲ့အင်းအသားနဲ့လည်းစကားပြောခွင့်မပေးဘူးဒါတခါတခါကြာရင်တကင်းပေါင်းသင်းစီသွားမယ်ဆိုတော့ကားနဲ့လာရင်လည်းပတ်စုပြူလာလာပြီးတော့တခါတခါခိုးတွေ့တယ်ဒါမျိုးကြီးလို့ရှိတာဟောနော်ကိုပြီးတော့ဒီပြဿနာတော့လေးဖြေရှင်းအောင်ဒါလည်းရတော့ဒါကတားခဏလို့ပြောတင်ပါလေအဲသူအနေနဲ့ဘလို့ထင်နေပါကိုကတော့မကောင်းတာလုပ်တာမှမဟုတ်တာကောင်းတာလုပ်တယ်တစ်ချိန်တော့သူနားလည်လာမယ်လို့ထင်တာပါထင်နေတင်ပါလေနားမလည်နိုင်ဘူးဆိုတော့ကိုကတော့မတက်နိုင်တော့ဘူးပေါ့တော့ကိုမဟုတ်တာလူလူမကောင်းတာလူလူသူအနေနဲ့ကိုဟိုဖြစ်မယ်ဆိုရင်တော့တမျိုးပေါ့နော်ကိုလုပ်နေတဲ့ဥစ္စာကိုကိုပတ်ဝန်းကျင်ကိုအတင်းသားကြီးအတင်းသူအတင်းသားကြီးကိုရဲ့အခုလက်ရှိဒုက္ကိုင်နေတဲ့ပတ်ဝန်းကျင်ဒီလူလူတွေတိပါလေနားလေပြီးပါလေအကုန်လုံးလည်းတိတယ်ဒ
တချို့ကလည်းပြောပါတယ်တရည်တည်တည်လို့အင်ပြန်နေပါတယ်ဆိုတော့အင်ပြန်ရအောင်လည်းရှင်းရှင်းပြောရင်ကိုတို့ကဒီအနီးကပ်ဆုံးကိုတို့ကပြောမှသူရှည်တန်းရှည်တန်းမှာသူတို့ကရှည်ဆုံးတန်းနေပြီးတော့ဒီတိုက်ပွဲဝင်နေရတဲ့ပုံစံမျိုးဖြစ်နေတဲ့ခါကျတော့ကိုလည်းကိုအာမမခံရဘူးမခံရဘူးကိုစီမှာလည်းဒီဘိုးကရှိရင်ရှိနေပဲမရှိရင်လည်းမရှိဘူးဒီအချိန်ထိကတော့ကိုတို့တို့ကဘာမှတော့မဖြစ်သေးဘူးအရေးကြီးတာဖြစ်လာခဲ့သည်ရှိတော့ကိုပတ်ဝန်းကျင်ဟိုကဖြစ်မှဆိုတဲ့အတွက်ကြောင့်ကိုကတော်တော်စေအကောင်းဆုံးကတော့အိမ်မပြန်သေးတာပဲကောင်းတယ်လို့တော့ထင်တယ်လေဘာလို့လဲဆိုအိမ်ပြန်တဲ့ခါကျရင်ကို့မှာခုနအခန်းလေးများပါသွားရင်အိမ်ရလူတွေပါဒုက္ခရောက်သွားနိုင်တဲ့အိမ်ရရှိတယ်အဲ့တော့ကိုကအဲ့တစ်ချက်လည်းပါပါလေအိမ်မပြန်လာအဲ့တစ်ချက်လည်းပါတယ်အားလုံးပြီးသွားပြီဆိုရင်အားလုံးငြိမ်သွားပြီဆိုတော့မှဒီယောဂဘူးပေချာကုကုဆက်စစ်လိလာပြီးတော့မှကို့အိမ်ကိုပြန်မလို့ကအဲ့အလောက်တော့ရည်ရထားပါသူဆိုရင်စဉ်းစားကြည့်လေကိုဒီတော့ဒီတံဘလောက်မှမရှိဘူးဟိုမှာ3လစု3လ4လဆိုလဲရက်တည်းကနည်းနည်းလေးပဲရှိတာအမေစုလို့လူမျိုးတော့မှဘလောက်တိဟိုကိုဟိုတော်တော်ဂျူရီတဲမှာကိုပြောပြရတယ်လေတားပြမရပြကိုလို့အမေစုကြတော့လင်းပြတားပြဟုတ်လားဒါမျိုးလေးတွေဒီမြမပြီတော့ကိုသူဘလောက်တိဒုက္ခခံရလဲသူ့ဥပ္ပယဆုံးပါတာတော့မှဟုတ်လားသူလုတ်ပိုင်ခွင့်သွားပိုင်ခွင့်လာပိုင်ခွင့်ဒါမျိုးပေါ့နော်သူ့သားတိရှိတာပဲကွယ်သူ့လုပ်ငန်းနဲ့သူရှိတာပဲသူ့ဘာသူဒူးနှက်နေလူလည်းရတာပဲဒါပေမဲ့ဒီတိုင်းပြည်အတွက်ဒီမြမပြီအတွက်ကိုသူဘလောက်တိဒုက္ခခံရအမေစုတော်မှဒီလောက်နှစ်တီတော်တော်ညောင်းညောင်းဒုက္ခခံနေရဥပ္ပယလေးလောက်လောက်ကတော့သူလက်သေးခုံလောက်တော့မရှိပါဘူးဒုက္ခကလည်းဆိုတော့ကဲအဲ့တော့မင်းကဒီဘာဖြစ်လဲနောက်ဆုံးဟိုဘောမပြောကောင်းဆိုအောင်မပေါင်းနိုင်တော့ဦးကိုယ်မဲ့ဆိုလဲမတက်နိုင်ဘူးဘာလို့လို့အောင်ပါပဲဘာလို့လို့အောင်မလဲဆိုတော့ဒီတမျက်နှာတည်းကြည့်လို့တော့မဖြစ်တော့တန်ရုံးစင်ဆိုတာတော့ရှိတာပေါ့တာသမီးလည်းရှိတယ်ကို့အနေနဲ့ဟိုကိုယ့်ဘူးကွာဘူးကိစ္စလောက်တည်းဘူးစဉ်းစားဘူးဒါပေမဲ့ तू နားလည်ပြီးဘူးအဓိကပဲနောက်ဆုံးမရဘူးဒီကိုယ့်မဲ့ကွာမဲ့ဆိုရင်တော့ကိုလည်း तू ဘလူးမပြောမရဘူးကိုမတက်နိုင်ဘူးကိုကတော့ဒီလောက်ကတော့ဆက်လို့ဦးမှာပဲမပြောက်မချင်းဘူးဒီဒီအားကြီးမပြီးမချင်းဘူးကိုလုတ်သွားမယ်နောက်ဆုံးရှာပေါ်မှာကို့ရှာပေါ်မျက်ပေါက်ရင်ပေါက်သွားပြီလေကိုလည်းအကောင်းစားနေတာပေါ့ပဲကိုလည်းကို့မှာဒူးနှံ့ပြီးနေလို့ရပါတယ်ဟုတ်လားအပြင်ထွက်ချင်းရင်တော့ကို့ကားလေးနဲ့ကိုမှန်လင်းပြီးပြီးတော့ထွက်လို့လည်းရတာပဲဥမာပြောပြတာပါဒါပေမဲ့ဟိုတရားကလေးလေးလူပဲသူတို့လောက်ဒုက္ခခံသေးတာပေါ့ငါဘာလို့ဒုက္ခမခံရမှာလဲဒုက္ခရောက်အောင်ခံရမှာလုတ်ရမယ်သူတို့လည်းလုတ်နိုင်လားငါလည်းလုတ်ပြရမယ်ငါပူးတော့ငါသူတို့လည်းပူလို့ပြရမှာဘာကြောင့်လဲငါသူတို့ရဲ့အကြီးအသက်ရရရောဒီဟောပညာရရောသူတို့နဲ့ကိုကကြီးတယ်နောက်ကုသပဲ့နေဒီလည်းများတယ်နောက်ကိုကဒုဥက္ကဋ္ဌတယောက်အနေနဲ့ငါကဆက်ပြီးတော့ဟာအိမ်ပြန်လိမ့်လာခြင်းနဲ့ရှိမှလာလိမ့်ဆိုတဲ့ပုံစံမျိုးတော့ဖြစ်သွားမှာကလေးဒီရင်ထဲမှာပေါက်သွားမှာကြောက်တယ်လူကြီးတယောက်ကရှေ့ဆောင်တော့လမ်းပြရှိနေလို့ဆိုတော့သူကဆက်အိမ်လည်းမပြန်ဘူးဘာလည်းမလုပ်ဘူးဘာလို့လည်းမပြန်ဘူးကွာအဲ့ဒါမျိုးဖြစ်လာအဲ့လိုကြောင့်လေကိုကမပြန်ဘူးဆိုတာကိုမဟုတ်တာလုပ်နေတာမဟုတ်တဲ့အတွက်ကြောင့်ကိုရဲရဲယူကိုတမိုင်းကိုရီးမယ်ကိုမှတ်ချက်ကိုတင်မယ်အဲ့လိုကိုမျိုးကဒေါကံမယ်ကိုမိသားစုကကိုပေါ်တမျိုးထင်မယ်ဆိုရင်ကိုမတက်နိုင်ဘူးကိုကတော့ပြီးမြောက်တဲ့အထီကိုကလုတ်သွားမယ်လို့ရည်ရထားပါတယ်